1955 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်39ဦးထွန်းရွှေနှင့်ဒေါ်စောတင်ပါနှင့် EC ရင်ထုံး audio book ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်တယမအထွေထွေအယူခံမှုဥက္ကဋ္ဌအဖြစ်ဦးထွန်းအောင်ကျော်အဖွဲ့ဝင်များအဖြစ်ဦးစိုးလှိုင်နှင့်ဦးတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးထွန်းရွှေနှင့်ဒေါ်စောတင်ပါနှင့်အလौသမားလျှော်ကြီးဥပဒေပုံမှ21/1လျှော်ကြီးစစ်စစ်ရေးကော်မတီ၏စီရင်ပိုင်ခွင့်အာဏာရှင်ပုံမှဤခြွင်းချက်အရစီရင်ပိုင်ခွင့်ရှိသောကော်မတီရော်ဂျီရာထိုက်သူမှရေလုံသားဖြစ်လျင်ရေရင်ပိုင်ရှင်နေထိုင်သည့်ဒေသအတွက်ကော်မတီကစီရင်ပိုင်ခွင့်ရှိခြင်းဆုံးဖြတ်ချက်အလौသမားရော်ဂျီဥပဒေပုံမှ21/1အရအလौသမားတဦးထိခိုက်ဒဏ်ရာရရှိသည့်ဒေသအတွက်ခန့်အပ်ထားသည့်အလौသမားရော်ကြီးစစ်စစ်ရေးကော်မတီကသာရင်းကိစ္စနှင့်ပတ်သက်၍စီရင်ပိုင်ခွင့်အာဏာရှိသည်ဟုပြဋ္ဌာန်းထားသည်သို့သောပုံမှ 21/1 ခြွင်းချက်အရာအလौသမားတဦးမှရေလုံသားဖြစ်လျင်ရေရင်ပိုင်ရှင်နေသည့်ဒေသအတွက်အာဏာရှိသည့်အလौသမားရော်ကြီးစစ်စစ်ရေးကော်မတီကအမှုကိုစီရင်ပိုင်ခွင့်ရှိသည်ဟုပြဋ္ဌာန်းထားသည်တေသူမောင်ထွန်းရွှေမှရေလုံသားတဦးဖြစ်ပြီးဦးထွန်းရွှေသည်ခရမ်းမြို့တွင်နေသူတဦးဖြစ်သည့်ဖြင့်ဤအမှုကိုရန်ကုန်တိုင်းအလौသမားရော်ကြီးစစ်စစ်ရေးကော်မတီကစီရင်ပိုင်ခွင့်အာဏာရှိသည့်အယူခံတရလိုအတွက်အကျိုးဆောင်ဦးကျော်ထင်း3အယူခံတရားခံများအတွက်ဥပဒေဝင်ထမ်းအစဉ်1မစ္စတာ SK ကိုဦးတင်ရှိပြိုင်1အတွက်ဦးလှသည်တင်မောင်းသားများခုတ်ရန်စိန်ပန်းအမည်ရှိမော်တော်ဖြင့်လပုတ္တာမျိုးအပိုင်းပင်လယ်ဘက်သို့အလौသမားမောင်ထွန်းရွှေနှင့်အပေါင်းအဖော်များကိုငါရန်ခေါ်ဆောင်သွားခဲ့သည်တင်ပေါင်းခုတ်နေစဉ်မောင်ထွန်းရွှေသည်တင်ပေါင်းစူးစူးပြီးအဖျားဝင်၍တည်ဆုံးခဲ့လေသည်မောင်ထွန်းရွှေ၏မိခင်ဖြစ်သူအယူခံတရပြိုင်အမတ်တစ်က၎င်း၏သားတည်ဆုံးမှုအတွက်အလौရှင်ဖြစ်သည့်အယူခံတရလိုဦးထွန်းရွှေထံမှရော်ကြီးတောင်းဆိုခဲ့သည်ဦးထွန်းရွှေကတည်ဆုံးသူမောင်ထွန်းရွှေမှာ၎င်း၏အလौသမားမဟုတ်သဖြင့်ရော်ကြီးပေးရန်တာဝန်မရှိကြောင်းထုချေခဲ့သည်သို့သောရန်ကုန်တိုင်းအလौသမားရော်ကြီးစစ်စစ်ရေးကော်မတီကအမှုကိုစစ်ဆေးပြီးဦးထွန်းရွှေကဒေါ်စောတင်အားအလौသမားရော်ကြီး9400ကျပ်ပေးရန်အမိန့်ချမှတ်ခဲ့သည်ယင်းအမိန့်ကိုမကျေနပ်၍အလौသမားရော်ကြီးဥပဒေပုံမှ30အရဤအယူခံမှုတင်သွင်းခြင်းဖြစ်သည်ဦးထွန်းရွှေဘက်ကဤအယူခံမှုတွင်အဓိကအချက်များအနေနှင့်စိန်ပန်းမော်တော်ဖြင့်တင်ပေါင်းသားသွားခုတ်သည့်လုပ်ငန်းမှ၎င်း၏လုပ်ငန်းမဟုတ်ပါဦးလှ၏လုပ်ငန်းဖြစ်ပါသည်မောင်ထွန်းရွှေမှလည်း၎င်း၏အလौသမားမဟုတ်ရပါမောင်ထွန်းရွှေသည်လက်ပုတ္တာမြို့နန္ဒမိတ်အတွင်းတွင်ထိခိုက်ဒဏ်ရာရပြီးတေဆုံးခဲ့သည့်အတွက်ရန်ကုန်တိုင်းအလौသမားရော်ကြီးစစ်စစ်ရေးကော်မတီကဤအမှုကိုစစ်ဆေးဆုံးဖြတ်ရန်အာဏာမရှိပါဤအမှုဆွဲဆိုရာ၌လည်းကာလစည်းကမ်းသက်ကျော်လွန်နေပြီဖြစ်ကြောင်းဖြင့်တင်ပြသည်ဦးလှကအလौမှ၎င်း၏ကိုယ်ပိုင်လုပ်ငန်းဖြစ်ကြောင်း၎င်းတာလျင်တေသူအပါအဝင်အလौသမားများကိုငှားယမ်းခြင်းဖြစ်ကြောင်းထွက်ဆိုထားတော်လဲ
Lakang a, bian lan mei kun thok lai di a ka, lakang di, uthun shui yi, ngui bin ngui yin pshin, uthun shui yi, goza le a pshin, a lo lo ya du pshin jang bo bao di. U la ka, te maung ta toa khok di, lo ngan a dwa, uthun shui tan ma, ngui tong nang jia ya yu bi, to ngui pshin, a lo da ma miya go, lo ka sa yen, ngui miya bi chang. A cha se yei sa ka miya a dwa a tong piu chang, winkan ta di a bi, to ngui pshin, lo ka ya shi do, te maung ta miya a long go le, uthun shui tan do, bo ya chang, winkan ta di. To a bi, uthun shui tan ma, shu dwa di, ngui miya a dwa, u la ka, a ti se, a tong se yei miya go le, dim ya ke chang, dui ya di. To chang, lo ngan ma, Uthun shui yi long an pshit chang tin sha di. U la di, uthun shui yi long an adwa, guke o chou du goza le a pshit da sang yue ke du pshit di. Du pshit yue, te du, mangthun shui ma, uthun shui yi alo dama pshit di hu, jano do yu sa di. Alo dama yo ji uba di, bong ma na sa di, di a ya, alo dama da u yi. Tikai tanya yashi di, di da adwa, kan adha di, lo da ma yoji, si si yi komadi ka da, shin gai san ni bata yui, si yin bangguin ana shi di hu, bia tan ta di. Do do, shin bong ma, nasa di, chun jia ya, lo da ma da u ma, shi lo da pshit la yi, shi yin bang shin ni di, di da adwa, ana shi di, Alo da ma yo ji, si si yi komadi ka, ammu ko, si yin bang guin shi di hu, bia tan ta di. Te du, maung thun shui ma, si lo da da u pshit bi, u thun shui di, kayan miu duin, ne du da u pshit da pshin. Ia mu ko, siang gong dai, alo da ma yo ji, si si yi komadi ka, si yin bang guin ana shi di. Alo da ma yo ji uba di, Bong ma, da se, di a ya, ti kai ten ya ya shi do chang, alo da ma da u te song le yin, te song di ni ma, san na la a duin, xo ji dang ken ya mi hu, bia ten ta di. Ia mu duin, san na la jo ma, xo ji dang ken di a duet, ga la si ken da, jo no ne di hu, a yu ken da ye lu ba ka, jim bia di. Xin alo da ma yo ji uba di bo ma, da se di yi, chun jia a ya, alo da ma yo ji si si yi goma di di, la kan nai lao di, a jang shi di hu, yu sa ba ka, san na la jo lun di, yo ji xiao lua gu, la kan sin sa song pia nai di hu, bia tan ta di. Ia mu duin, alo da ma yo ji si si yi goma di ka, Kala si khan ta jo lo ne do le, lakhan nai lao di, a jang shi di hu, yu sa bhi, si si song pia khe di. Lakhan lo yi yu sa cha go, jan o do a ni ni, winyao swa pa yin, a jang ma shi chi. A ta po bia ba a jang miya jang, yi a yu khan go ba la lai di, shi ni zi ye, ngā zi jia kwen biu di.